Bismillahirrahmanirrahim အကြောင်းအရာလေးတစ်ခုတင်ပြမှာဖြစ်တယ်အဲ့ဒီအကြောင်းအရာလေးကနေပြီးတော့ကျွန်တော်တို့ဟာဘာသင်ခန်းစာယူရမလဲဒါကိုကျွန်တော်တို့ကြည့်ရမှာဖြစ်ဘယင်တစ်ပါးရဲ့စီမှာတဲ့သူ့စီမှာရှိနေတဲ့ဝန်တန်းတွေကိုပေါ့ဝန်ကြီးတွေကိုပြစ်ဒဏ်ပေးဖို့အတွက်သွေးစာနေတဲ့ခွေးဆဲကောင်သူမွေးထားဒီခွေးတွေကိုကောင်းကောင်းကြွေးသူရဲ့ဝန်ကြီးတူဦးကအမှားလုပ်ပြီးဆိုတာ ਨੇ အဲ့ဒီဝန်ကြီးကိုခွေးစာကြွေးပြစ်တရက်တော့ဘာဖြစ်လဲဆိုတော့သူ့မှာအင်တာမတစ္ဆာရှိဝန်ကြီးတစ်ပါးရှိတဲ့ဘယင်းရဲ့ထံတော်ပါမှာခစ်မတ်လုပ်နေတာ10နှစ်ရှိပြီတရက်ဘာဖြစ်လဲဆိုတော့ဒီဝန်ကြီးကအမှားသေးသေးလေးတစ်ခုလုံးမိသွားတယ်ဘယင်းကစိတ်ဆိုတော့ဘယင်းကသူ့ကိုလည်းခွေးစာကြွေးခိုင်းတော့ဝန်ကြီးကဘယင်းကိုရှောက်ထားတယ်ဘယင်းကြီးကျွန်တော်ဘယင်းကြီးထံမှာခစားနေတာ10နှစ်ရှိကျွန်တော်ကိုခွေးစာကြွေးမယ်ဆိုရင်လည်းကြွေးပေါ့ဒါပေမဲ့ကျွန်တော်ကို10ရက်လောက်တော့အချိန်ပေးပါကျွန်တော်ကို10ရက်လောက်တော့အချိန်ပေးပါဆိုတော့သူကဘယင်းကပြောတယ်ကဲအချိန်ပေးတယ်ဆိုတော့ဒီဝန်ကြီးကသူဘာလုပ်လဲဆိုတော့အဲ့ဒီခွေးတွေမွေးထားတဲ့နေရာမှာတွားပြီးတော့ခွေးထိန်ကိုပြောတယ်ငါ့ကိုဒီခွေးတွေနဲ့10ရက်လောက်တော့ပေးနေပါခွေးထိန်ကပြောတဲ့နေပေါ့ဒါနဲ့သူကဘာလုပ်လဲဆိုတော့အဲ့ဒီ10ရက်တွင်မှာခွေးတွေကိုကောင်းကောင်းခစ်မတ်လို့အစာရေစာကျွေးတဲ့ရေချိုးပေးတဲ့ခွေးတွေနဲ့လမ်းလျှောက်တဲ့10ရက်ပြည့်သွားတော့အခုဘယင်ကဝန်ကြီးကိုခွေးစာကျွေးဖို့အမိန့်ချလိုက်တဲ့ခါကျတော့ခွေးတွေစီကိုဝန်ကြီးကိုလွတ်လိုက်တော့ခွေးတွေကဝန်ကြီးခြေထောက်ကိုရက်နေကြတယ်ဝန်ကြီးကိုမန်ဖီပြီးတော့တခြားအရင်တုန်းကပုံစံမျိုးစားမဲ့စားဝန်ကြီးနားမှာကပ်ပြီးတော့ဝန်ကြီးရဲ့ခြေထောက်ကိုရက်နေကြတော့ဘယင်ကြီးကအံ့ဩသွားတယ်ဒါဘယ်လိုဖြစ်တာလဲအဲ့တော့ဝန်ကြီးကဘယင်ကြီးကိုပြန်ပြီးတော့ရှောက်ထားတယ်ကျွန်တော်တဲ့သူတို့နဲ့10ရက်လောက်နေပြီးတော့သူတို့ရဲ့ခစ်မတ်ကိုလှုပ်လိုက်တာသူတို့ကျွန်တော်ကိုမမေ့တော့ဘူးဒါပေမဲ့ကျွန်တော်ဘယင်ထံမှာ10နှစ်ခစ်မတ်လုပ်ခဲ့တာအမားတစ်ခုနဲ့ဘယင်ဟာ10နှစ်လုံးကျွန်တော်လုပ်ခဲ့တဲ့ခစ်မတ်အားလုံးကိုဘယင်ဟာမေ့လိုက်ဒီစကားလည်းပြောတဲ့ခါကျတော့ဘယင်ကသူ့အမားကိုတိသွားပြီးတော့ဝန်ကြီးကိုမာဖလို့လိုက်ဆိုတော့ဒီနေ့ကျွန်တော်တို့ဘာသိရလဲဆိုတော့လူကတော့မှားနိုင်မမှားဘူးဆိုရင်တော့ finish တာပဲဒါကြောင့်ကျွန်တော်တို့ကမိမိရဲ့အမားကိုလည်းပဲမျက်ခြေမပြတ်စေဖို့နဲ့သူများရဲ့အမားကိုလည်းခွင့်လွတ်တတ်ဖို့အတွက်သင်ယူရမှာဖြစ်ပါတယ်